ခန္ဓာနေလေးပါဒီနေ့မှာလဲအင်ဂျီစာချန်ခေါ်မဟာဒေဝီစတုစံဒီကိုရိုင်းရေးသားထားတဲ့ Twilight Over Burma My Life as a Sham Princess ဆိုတဲ့စာအုပ်ကိုဆရာနိုင်ဦးကနေပြီးတော့တရံတစ်ခါကမဟာဒေဝီစတုစံဒီဆိုတဲ့နာမည်နဲ့ဘာသာပြန်ဆိုထားတဲ့အစာအုပ်ရဲ့အခန်းချက်ကိုဖတ်ပြပေးသွားမှာဖြစ်ပါတယ် Twilight Over Burma အခန်းကကြောင်ရဆိုင်ခင်းတို့မှတငွေ့ငွေ့ဦးကျက်နေသောမြို့မင်းလွင်တို့ကိုဇွန်လမိုးရေဇက်တို့ကဖယ်ရှားပြီးနောက်ရှူလီတိုင်းတစ်ခွင်တစ်ပြင်လုံးကြည်လင်တန့်စင်သွားသည်၆သွေ၍လှပသောနေ့တနေ့ခြေဆန့်လက်ဆန့်ခီးထွက်ဖို့အချိန်နည်းအားလုံးပြည့်စုံနေသည်မိသားတို့သည်လည်းမော်တော်ကားကိုစိတ်ချလက်ချမောင်းနိုင်လောက်အောင်မကြော်မှုရှိနေသည်ဆိုင်တော်လူသမားများနှင့်အတူဆိုင်နှင့်သူဆန်ဒီတို့ရှုကင်းသာတောင်သို့ထွက်လာကြသည်တောင်တက်ခရီးဖြစ်သည့်အတွက်လိန်ရိုဗာကားနှင့်ထွက်လာကြပြီးတောင်ပေါ်တွင်သတင်းသုံးနေသောတောမီယဟန်တပါအတွက်လည်းလှူပွဲဝတ္ထုအချို့ယူလာခဲ့ကြသည်မော်တော်ကားနှင့်တောင်တက်ခရီးထွက်လာခဲ့ကြသည်ဆိုတော့လေလမ်းရည်လိုတိတိပပရှိသည်လည်းမဟုတ်ပောင်ပင်ခြုံပင်နှင့်ရွယ်ပင်ရှိကြီးတို့ကတစ်ပင်တပင်နှင့်တပင်ရှက်ရက်၍ကာစီနေရာမကြာခဏဆိုသလိုအလုသမားများကားပေါ်မှဆင်းပြီးတောခုတ်ဓာတ်နှင့်လမ်းရှင်းကြရသည်တရောတရောင်လုံးတောရ၏တစ်ဆိုတစိန်အနှံနှင့်ရှောက်တံမြာပွင့်တို့စီမှဆူဆူရှာရှာအနှံတို့ဖြစ်ဤတောင်းနေသည်မော်တော်ကားတန်နှင့်လမ်းရှင်းနေသူတို့၏ခုတ်တန်ထစ်တန်တို့မှတပါတရောလုံးတိတ်ဆိတ်နေသည်မှာအကြတံမြင်ကြားနိုင်လောက်သည်အတက်ခရီး6ဝိုင်းထိအခက်ခဲမရှိခရီးပေါင်လာကြပြီးတောင်ထိပ်ရောက်ခံသည့်မိုင်းဝက်များအလိုရင်းမူဆိုင်ကကားဒရိုင်ဘာကိုရက်ခိုင်းသည်ကဲတောင်ပေါ်မှာသတင်းသုံးနေတဲ့ယဟန်အတွက်အနှောက်ရှက်မဖြစ်အောင်ကျန်တဲ့ခီကိုခြေချင်းတက်ကြတာပေါ့ပြီးနောက်သူ့ဆန်နီဘတ်လှည့်ရင်းဆိုင်ကစကားဆက်သည်အဲ့ဒီယဟန်ကလူတွေကိုအတွေ့မခံပေမဲ့တောရိုင်းကိလေသာနေနဲ့ရင်းနေတယ်သူ့ရဲ့ကျောင်းသင်ကန်းနာမှာစက်တက်တွေကြားတယ်ဝဝွန်တွေစင်တွေကိုတော့မြင်ခဲ့ကြရလို့ယာသားတွေကပြောကြတယ်။ရေးရင်းမြထင်နေသောလမ်းစွတ်ကြောင်းလေးအတိုင်းခဲခဲကက်ကက်လျှောက်လာရင်တောရိုင်းကလေးဆန်တကောင်ကောင်များရုတ်တရက်မြင်ရလေမလားမျှော်လင့်လာခဲ့တော့လေ။တကောင်တမီးမှမတွေ့။တိုးပေမဲ့သူ့ဆန်ဒီဘွားကနေတွေ့လိုက်ရသည်ကဥပီးကရုံနှင့်တက်ခေါဆိုဖန်ရည်တင်ငန်းကိုဝတ်ဆင်ထားပါသောတောမီယဟန်တပါသာ။တိုးတိုင်းသူတို့လူအုပ်ကိုမြင်လိုက်သည်နှင့်တောရင်းတို့တိုးဝင်သွားသည့်အတွက်ရဟန်း၏ဝါးချောင်းတကားလေးရှိမှပင်လူဝယ်ပစ္စည်းတို့ကိုချထားခဲ့ရသည်ပြင်ပကမ္ဘာလောကကြီးနှင့်လုံလုံလျားလျားအဆက်ဖြတ်ပြီးမိမိတို့ကွန်ဗင့်ကျောင်းနေရန်တိုင်းတွင်းမှပင်တသက်လုံးနေထိုင်ခဲ့သောခရိယန်သီလရှင်တို့အချောင်းကိုကြားဝူးပါတော့လဲယခုလိုနှစ်ပေါင်းများစွာတောကြီးညမဲအတွင်နှင့်တကိုရင်းနေထိုင်၍တရားကျင့်ကြံနေသောယဟန်တပါကိုမျက်ဝါးထင်ထင်တွေ့လိုက်ရသည့်အခါသူဆန်ဒီအံ့ဩတုန်လှုပ်မိပါ၏။ဆိုင်းနှင့်ဆိုင်းရင်တော်အလုသမားများနောက်မှလမ်းဖုံဖုံလေးတိုင်းတရွေ့ရွေ့လိုက်လာရမှာတောင်ထဲရောက်လာသည်တွင်သူမအဖို့အသက်ရှူမလာအောင်မိုးကုတ်စဝိုင်းကြီးအောင်မှရှုမျောခင်ကိုတွေ့လိုက်ရသည်။ညွညွစိမ့်နေသောခြိုင်ဝန်းတစ်လျှောက်ရှစ်ခွေနေသောနမတုမြကြီးကသူတို့နေရာဟော်နန်းနှင့်ဒုတိယကဘာစစ်ကဖြတ်စည်းလိုက်သောနန်းတော်ရဟောင်းဘေးမှဖြတ်စည်းနေသည်ကိုတောင်ပေါ်မှမြင်တွေ့နေရသည်တီဘောမျိုးလေးကတိတ်ရိတ်တော်ရိတ်အောက်တွင်အိတ်ချင်မူမူလဲလျောင်းလျက်အချို့သစ်ပင်တို့ကမူရဲရဲရင့်နေသောပန်းမွင့်တို့ကိုပန်းစင်လျက်ခြိုင်ဝန်း၏အနောက်နေမြောက်ဘက်တစ်ခွင်လုံးစိမ့်ဖက်မှန်စပါးကွင်းများအုံအုံဆိုင်လျက်ထိုမှာဟိုမှာဘက်တွင်မူကျွန်းသစ်တော်ကြီးများကလှိုင်းထနေသောတောင်ကုန်းတောင်ဆွဲတို့ကိုလွှမ်းခြုံလျက်တောင်ထိပ်တို့တွင်ကထုံးဖြူဖြူစည်ရီတို့ကိုကွက်တိကွက်ကြားလှန်တွေ့နေရသည်တောင်ကြီးဆိုင်ဝန်းတွင်မှအလားတရားနှင့်တိတ်ဆိတ်ငင်သက်ခြင်းတို့ဖြင့်သူမဘဝတစ်ခုလုံးလုံးဝပြည့်ပြည့်စုံသွားသလိုစူးစူးနစ်နစ်ခံစားနေရစမှာပင်သူမစိတ်အစဉ်တွင်ထိတ်လန့်ခြောက်ခြားပွေရာမြင်ကွင်းကြီးတစ်ခုဘွားကနေပေါ်လာသည်တောင်ကြီးမှငင်းချမ်းနေသောမြင်ကွင်းကြီးတစ်ခုလုံးတနေ့နေ့တစ်ချိန်ချင်းပျောက်ဆုံးလိမ့်မည်ဟုသူမခံစားလိုက်ရသည်သူဆိုရင်သူမနဲ့ဆိုင်တို့ဤမိသားစုဘဝသည်လဲရှိတော်မည်မဟုတ်ခြောက်ဆိတ်ကြောင့်သူမတကူလုံးခြေပြားလက်ပြားတွေအေးဆက်လာကမူးဝေနှောက်ကြည့်လာသဖြင့်အနာမသစ်ပင်ကိုအားပြုရင်းထိုင်ချလိုက်ရသည်တောင်တွက်ရတာပင်မန်းတော်လိုလားဆန်နီ
ချွေးစည်းချေးပေါက်များကြမှာရောက်ရက်ခန့်နေသောစိတ်ကိုထိန်းချုပ်ရင်းနည်းနည်းပင်မန်သွားတာပါဟုရွေးသားစိုင်းမီကိုပြန်ဖြေလိုက်ပြီးသူမှခန်းစားနားလည်လိုက်တော့ထိတ်လန့်ပွင့်မြင်ကွင်းကိုကောင်းတဲ့ကထုတ်ဖြစ်ဖို့သာကြိုးစားနေရသည်သူမှခန်းစားရသလိုစိုင်းကိုမခန်းစားစေခြင်းထို့စဉ်စိုင်းကသူမကိုကြွယ်ကူပြီးကြောက်ဆောင်အဆုံးတနေရာခေါ်သွားက စောစောကရှုခင်းထက်တပြန်တပြုံးနဲ့ပေါ်ရွေးကြည့်နူးပွဲကောင်းလာသည့်ဖြစ်၍ကြောက်စိတ်တို့တဖြည်းဖြည်းလွင့်ပြောက်သွားပြန်သည်။မြေကန်နှဖူးတရှောင်းရွာသိန်းရွာငယ်လေးများအစီရီတီနေရာ၎င်းတို့အနက်မှရှမ်းခေါက်ဆွဲထုတ်လို့ရရင်နာမည်ကြီးသောတာပေါ့ရွာလေးကိုဆိုင်ကညွန်ပြသည်။ထို့မှမြစ်ချေသို့အနှဲငယ်ဆုံးလာလျင်ရှေးရွာနေတိုင်းရှမ်းဆက်ကူထုတ်လုပ်သည်ပန်ဆိုင်ရွာလေးကိုတွေ့ရသည်။ မဘယ်ရီတက်ခေါက်တို့ကိုပြောဖက်ပြအောင်ပြုတ်၍ဗန်းများဖြင့်အလွားလိုက်နေလန်းယူရသောရှမ်းဆက်ကူထုတ်လုပ်ပုံကိုသူစံနေကိုယ်တိုင်တွေ့ခဲ့မှုသည်ရှုခင်းသာတောင်းမှအပြန်ခရီးတလျှောက်တွင်မနက်မှအတွေ့အကြုံတို့ကိုစဉ်စဉ်ဆက်ဆက်သူစံနေစဉ်းစားရင်းလိုက်ပါလာခဲ့ရာကြာရှင်ကြည်နူးစရာများနှင့်အတိပြီးသောခီးဖြစ်ပါလျက်အတိတ်နမိတ်ဆိုကြီးတစ်ခုကသူမစိတ်ကိုနှောက်ယှက်ပေးနေသည်အထူးသဖြင့်သ
Adi. Ashi Hosei no Asa Ongiga, Tima Jewondi Nini, Pali Boda, we are Wissa Regale, Nyam Yang Ladi Jai, Tusani in Epi Pamatila, Tatam Tata Siman Kangwe Lagedi. Tane when you at Ion Jenny Sole, Say no Jetrema, Ban O Alone Nasere, Tusani Gorai, Ban Tetri Levidi. တနေ့တာချက်ပြုတ်ရမည်ဟင်းလျာနဲ့စားဝယ်တောက်ဖွဲ့ရတော့ကိုစည်ရင်ချပေးသည်ပြင်းနာဘသူကိုဘဲချဝင်ယူဖို့အလုတ်ခွဲဝေးပေးရသည်တို့ပေမဲ့စည်ရင်ခင်းစည်ရင်ဖွဲ့ရနေစာဒူဝအင်းငူကိစ္စတို့ကိုစီမံခန့်ခွဲနေစမှာပဲတနေ့သူစံနေသတိပြုမိလိုက်သည်မှာစံအင်းတော်အလုတမအားလုံးတညက်တမနဲ့တရက်မှပြတ်ွက်သည်မရှိနေစဉ်အလုံးနဲ့လက်မပြတ်ကိုတောင်ဝင်ကိုထမ်းနေကြသည် အစောပိုင်းနေ့ရက်များကအီချင်းရာကိုသတိပြုထားမိတော်လဲသူတို့အရှင်နှစ်ပါးရောက်လာခါစမို့တက်တက်ကြွကြွရှိနေခဲ့ကြသည်ဟုထင်ခဲ့သည့်တိုင်ယခုမူလာပေါင်းများစွာကုံဆုံးလာပါတော်လဲအလုသမားများအားလုံးနေညမပြတ်ရခင်တိုင်းလုတ်ကိုင်းနေစေသို့ဆိုရင်သူတို့တဦးချင်းမှာအားလက်ရက်မရှိကြတော့ပြီလားအเจ้าရင်းကိုတီးလို့၍စိုင်းအင်တော်တွင်ရင်းမှုနှင့်ဘတ်လာတို့ကိုခေါ်ပြီးစုံစမ်းကြည့်ရာအလုသမားအားလုံးညီသူများအားလက်ရက်မယူ
Turu along ye adretani ago the mugo, too mat the ball like badole. A lot of maru y lo ago, too sunny and yamatolo. Topje, a lot change yard hugo, do my ease reality. A change yare, a me, a lot chain ne. Nea togo, pop ya tabi. Ni di ne re, me do an ayu amigo, but the mappy like ye. A lot change yago, a lot of mamma ye, tamin saka ne yan when the carriage chase where tali di. ตัวเบเมนาวิยานาวิยาดูมาเลยลูกตัวมาอาลงเช็คเห็นลูกว่ามันเป็นนิสัยดูนี่ยาเบียนยาตุสันนี่พูดดูยาขับขับเช่นนี้บีจู่จังโง่เช่นเช่นเลยน้าป้าอังเจ้าสูบลูกตัวมาอาลงเนี่ยซีเวชัยยาเบียนดีอีเรนตัวเราอยากดูสิ่งกูตัวมาน่าเลยไรดีตัวเราเนี่ยพี่เช่นเสียยาเนี่ยโดนอะไรยังมีกูลุ้มสิตัวเราเนี่ยพี่ช้าจะเนี่ยเรื่องเช่นเป็นเสียเจ้าเลยมั้ยสิ ตัวจวดลู่อ่ะตอนอะไรเยอะสุดีมาพยายามไปรอตัวลู่ดีคำยูอู้บอกตัวเองสาวดีลู่ดีคำยูมาตาเช่นนับป้าชะมาควันจางวิ่งอยู่ลู่ตอนอะไรเยอะพี่ดีอีดมหูเลียนอเช่นนับป้าจวดพี่เวสังเวียรู้กูว่ามันเปียกปงแมนลูกไก่เนี่ยจริงจ้าดีกงกงเปียกยังเช็คคู่ลู่ลู่เชิงซียาจีเนี่ยตัวจวดอะไรเยอะมั่วเช่นนับป้ากับตัวบอกเชี่ยวตัวดีหูตา วันนี้เป็นเลขขันซานิจายาบายเซย์น้อยมีอุดมีช่วยยามยาเรื่อยโมอีมาตุสันนี่ละสวยรอบเช็บจียาวสากาเป็นโมอีกูตุมาหน้าตาแค่ดีตุสันนี่มีเงินด้วยบุตรมียาแชร์มีอุดมีมียาสูงมาขณะก็เสพเป่าเจลเลตัวเลียต่อเลยโมอีกาวาวาภายไม่ตัวเวเมตุมาเนี่ยวันนี้ก็มีลูกลูกยินดีจับจีโมต้องงักลีจะกังลูอัตันจุลเลนเลนชินีจัดดี อาชาโตไม่มาเรียนเธอขณะก็จีดีจังเวลาแสงน้อยแบบลาจอลเลยอีสันนิพิติจังเวลาเราไม่ดี
Xiao cha da alo tama miya ka tu ma ko rili da za shi cha da lo alo lo ya rin le pya ta di. To be me, tu san ni chan yao la bi so lien phe teng mui nu nyan ma yi. Xie lian na maung to tu san ni zaben twe ji go phi tin be di, ta na kha tui be di. Tamay in chi ro go mi jwe to be da di. Da ke so mu, mo yi ni adu ni ka ni ya di idwa ta. ခက်ခဲသောရှမ်းစကားကိုနှုတ်ဆအားစာရဲရဲဖြင့်သူမပြောလာနိုင်ခြင်းဖြစ်ရာအိန္ဒိယတွင်မိုးဤကသူဆန်ဤအတွက်စိတ်ရှည်တီးခံတော်လဲစီကံကြီးသောဆ्यामတယောက်ဖြစ်ပါ၏တမနအရေးတကြီးဧည့်သည်ဆောင်းတွေရောက်လာမည်ဖြစ်၍ပြင်းစင်စရာတွေရှိရာမနက်စောစောကပင်မိုးဤကိုသူဆန်ဤသည်မျောမျောရှိနေတော်လဲအရေးကြမှမဲမင်းကြီးမကပေါ်မလား နေတော်ရဲ့ခါမှကြော်လင်းပေါက်ချလာပြီးသူ့မိမ့်မှနေမကောင်း၍ဆေးတောက်ထားကြောင်းလာပြောသည်။ရှောက်ချားဖြစ်သူကိုနိုင်ကအေးပုံအေးဆန်းနှင့်ပြောနေသည့်အတွက်မိုးဤအခြေအနေကအပရိကအာကန်တုယောဂလောက်သာသူမှမှန်မိလိုက်သည်။တို့ပေမဲ့နောက်နေ့တွင်လည်းမိုးဤပေါ်မလာပြန်ရာလူနာအမေးသွားဖို့ဆုံးဖြတ်လိုက်ပြီးရဲရဲတွတ်နေသောပိုးထီးလေးဖွင့်ကကျောင်းနောက်ဘက်မှအလုတ္တမတန်ရမျှရှိရာသို့တယောက်တည်းခြေချင်းထွက်လာခ
ဒီနေ့ကတော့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 
ကစိတ်ပရိတလုံးချင်းလှိမ့်နေသည်အမဲဦးကြီးတယောက်ကသူ့ဆန်ဒီကိုနေရာထိုင်ငင်းစီရင်ပေးရာဆန်းဆန်းကြီးလှဲနေသောမိုးဤပင်နာတွင်သူ့ဆန်ဒီဆွေကနေထိုင်ပြီးကိုပူချင်းကိုနှစ်ဖူးမှဆန်းလိုက်သည်မိုးဤတကိုလုံးချစ်ချစ်တောက်ပူနေပြီးသတိများပင်လင်းနေလေပြီးတိတ်ခနဲခုံလိုက်တော့ရင်ထဲကအလံကိုသူ့ဆန်ဒီထိန်ချုပ်လိုက်သည်သူမဘေးဘီတွင်ထိုင်နေသူတို့ကိုအတိပေးရမဖြစ် တမျိုးလုံးတွင်တယောက်ထဲသာရှိသောဆရာဝန်ကိုအမြန်သွားခေါ်ဖို့အတွက်လူတယောက်ကိုစိုင်းနော်မှကားဒရိုင်ဘာစီချက်ချင်းစေလို့သည်ပြည်သည်နှင့်ရေတဖလားနှင့်ဖြင်းချမ်းတစ်ပတ်တစ်ထည်တောင်းယူကရေဆိုတစ်ပတ်နှင့်မိုးဤနှစ်ဖူးကိုအထက်ထပ်အုပ်ပေးသည်တခဏကြာတွင်အိန္ဒိယအမျိုးသားဆရာဝန်ရောက်လာပြီးမိုးဤကိုဆန်းသက်၍ယောဂအမိကိုဖော်ထုတ်ပေးလိုက်သည်တိုက်ဖိုက်ဦးရောင်ငန်းပြယောဂဤသို့ဆိုရင်
ตัวเพื่อเสกุตามุขันยูลาดีมาตัวเพื่อเสกุตามุขันยูลาดีมานับไปขันสิเลบีตัวเวเมโมอีมาโจจามุลักษณะมันจะยาดีช่วงก็เตะฉันลาตัวเพื่อตัวมาขมยาสเปนยาเป็นช่วยไล่จอยาชาดีตัวเพื่อจำมันแน่โมอีรู้ยามาอยู่ดูจีเนตูโมอีสวยมีเน่ อธิเมย์สุดท้ายตุสันนี่เนี่ยลาด้วยจ้าบีจ้าวจ้าวประมาณเนี่ยสักห้าสูดีแต่เขามาสิเจ้าดูลายอะไรกิซากะแต่เขามาเนี่ยโมยโก้เต้กุ้งไปไล่ผู้พิอบุบะชัวร์ดูจีสักห้าเจ็บเบโก้เช่นเช่นนามอะไรดีใจตุสันนี่เทิดตัวดีจะมากะเอ็ดดิลูสกามิโก้บ้าจังพิอยามาเลยมันจะเก่งโมยในกาลามาบะตัวบ้ามันจะเปล่าเจ้าดูเย่เชียวยาอยู่ซาดคุโก้แต่เขามาโก้พิอบีอะไร พอลงเงินนับไปเครียดโมยยาตีจันนี่ตัวบ้าแต่เอาจบตีไปเลยแต่ไปไม่โมยก็ตะเคียนมาเย่จีจงเดียบเฉลี่ยรอตะเคียนมาก็คุยมันอยู่ไม่เช่นโมยเย่วุ่นยังอ่ะทัดตัวกันไม่ยาบเอาแต่จะโมยก็ลุลุลลลทัดตัวนายโมตะเคียนมาก็จบดูคุยแบบไม่ยาสิชัวร์ตัวจีสก้าก็สู้สู้ใส่ใส่น่าเท่าเนี่ยมาตัวมาอีอูกางก็เอาตัวใส่จ้าตัวดีตัวมาประกาศบามาเปลี่ยนยามไม่ใช่หรอ เปลี่ยนเลยไม่เปลี่ยนไหนอาลงกูตัวมาเชื่อก็เอาทบิชไลปาดอเลยเอาโน้คังกูเปล่าเปลี่ยนลืมจะพิการทายาดีป้าเจ้าเมียตีลูตุลูสัญญาเกจาราเลยไม่ยอมนั่งเสียเชื่ออยู่อย่าพิพิพาพิพิที่กิจสามโยกูรอตัวมาเนี่ยลงวันละมาแค่ไหนเนี่ยลงอาลงตัวสันนิบอยามในจารีมาแต่ชูโบเป็นไม่ในใจเอาเช่นตัวสันนิขังโอจะพิพิมอลายดีไม่อาณาธันพิเนคัสสับจอลายดี โมอี้เอวุ่นยังโง่ทัดตัวกันจะมาลงมาเป็นตัวอัตชิโมลูเลยจอบีเดนเน่ขันด้วยมาเช่นทัวร์ลาไลดีตัวมหัศลีงโง่เฮียเฮเน่ตัวรู้สิกาจังแมนตัวโชว์แต่หน่วยใจยาเรามาโกตัวมาอัตตินี้ดีตัวรู้กิจสัตย์เช่นอาโปบีโปจันนี้ดีมอดอกาโกคอบีเช่นเซยงตัวทัวร์ลาเกดี
မိုးရီအခြေအနေကတတိမရတစ်ချက်ရတစ်ချက်ရှိနေသေးတော့လဲသူ့ဆန်ဒီရောက်လာသည်ကိုအထီအထွေအနန္တတို့ဖြင့်သိနေရ6အပ်ကွဲအပ်နေသောမိုးဤနှကန်းပေါ်ကအပြုံးရရဲ့ကိုသူမှတွေ့လိုက်ရသည်မိုးဤနင်းအသက်ရှင်ဝင်ရှင်ရမယ်ဘာမှမဖြစ်စေရဘူးမိုးဤမသေးပါထိုနေ့ရက်အတွင်းမှာပင်အခြေအနေတိုးတက်လာပြီးတဖြည်းဖြည်းထူထူထောင်ထောင်ဖြစ်လာသည်အသွေးသားများကလည်းဆူဆူလူလူဖြစ်လာပြီးစပင်များပြန်ပေါက်လာသည်ညမကြမီစိန်တော်ဤအိမ်မှုကိစ္စတို့ကိုရခင်တိုင်းပြန်လဲတာဝန်ယူလျက်သူ့ဆန်ဒီကိုလည်းမကြခဏယခုလိုပြောတက်လာသည်ကျမကိုတေခွင့်မပေးခဲ့တဲ့အတွက်သခင်မကိုအရန်ကျေးဇူးတင်တာပဲဤအဖြစ်ပြက်နောက်ပိုင်းသူ့ဆန်နေတတိပြုမိသည်မှာသူမဤတော်ဝင်ဆွေတော်မျိုးတော်များကအစရွာသူရွာသားများအလုံးသူမကိုရခင်ကားထက်တလေးတစားဆက်ဆံလာသည်တခါတည်းရန်အံဩလောက်အောင်မင်းအယုအသေးပြုတ်တက်သည်လည်းရှိသည်အခက်ခဲအချက်အတင်တစ်ခုခုကြုံကြရလေတိုင်းသူမဤအကြံပေးစကားနှင့်မြစ်ကြပိုးသားမှုကိုခံယူတတ်ကြရာသူမကိုပကတိလူသားဆင်ဆက်တယောက်ထပ်ပုံနေသောသူတို့၏အဆက်ဆံပြောဆိုတို့ကိုတွေ့ရပြန်သည့်အခါသူဆန်ဒီရင်ထဲတောကကဲရပြန်ပါ၏ဟုတ်ကဲ့ပါ Twilight Over Burma ရဲ့အခန်း၅ကိုဖတ်ပြပေးသွားတာဖြစ်ပါတယ်နောက်ထပ်အခန်း၆မှာပြန်လည်ဆုံတွေ့ကြရအောင်နော်